စက်တင်ဘာ17ရက်နေ့ကဘင်ဂါဇီမြို့မှာဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုအပြီးမှာအမေရိကန်နိုင်ငံခြားရေးဝန်ကြီးဟီလာရီကလင်တန်ကတာဝန်ယူမှုပြန်လည်သုံးသပ်ရေးပုတ်အဖွဲ့ကိုအစည်းအဝေးခေါ်ယူခဲ့ပါတယ်။ဒီအဖွဲ့ရဲ့ဒုဥက္ကဋ္ဌရေဒတ်ဗိုလ်ချုပ်ကြီးမိုက်မိုလန်ကစစ်ဆေးတွေ့ရှိချက်ကိုဒီဇင်ဘာ17ရက်နေ့မှာတင်ပြလိုက်ပါတယ်။ The board found that the security posture at the ဘိုးဖွဲ့ရဲ့တွေ့ရှိချက်အရဘင်ဂါဇီရှိအမေရိကန်တန်တမန်ခြံဝင်းထဲမှာထားရှိတဲ့လုံခြုံရေးဟာခြုံကြည့်လိုက်ရင်ဒီလိုပတ်ဝန်းကျင်မျိုးနဲ့တိုက်ခိုက်အန္တရာယ်ပေးနိုင်တဲ့အနေအထားကိုခုခံကာကွယ်ဖို့လုံလောက်တင့်တော်တဲ့လုံခြုံရေးမရှိပါဘူး။ဝင်ကြီးကလင်တန်ကအစီရင်ပါအကြံပြုချက်29ခုစလုံးကိုလက်ခံခဲ့ပါတယ်။ဝင်ကြီးကလင်တန်ရဲ့ယာတုကိုဆက်ခံမဲ့သူအဖြစ်အဆိုပြုခံထားရတဲ့အထက်လွှတ်တော်အမတ်ဂျွန်ကယ်ရီကလည်းလွှတ်တော်ကြားနာပွဲမှာဝင်ကြီးကလင်တန်ရဲ့သဘောထားကိုအားပေးထောက်ခံခဲ့ပါတယ်။In fact, she's gone above and beyond the board's recommendations by taking immediate steps. When you Clinton ha ဘုတ်ဖွဲ့ရဲ့အကြံပြုချက်တွေမှာပဲအခုလိုအကြီးအကျယ်ချင်းချောက်မှုမျိုးနောက်တစ်ကြိမ်မကြုံတွေ့ရအောင်လုံခြုံရေးကိုချက်ချင်းပုံမတင်ကျပ်လိုက်ပါတယ်။နောက်ပြီး American ဆိုရအနာပိုင်းနေအနေနဲ့တန်တမန်လုံခြုံရေးအတွက်အသွင်စိတ်ကိုဒေါ်လာတန်ပေါင်း13,000အထိတိုးမြင့်ပေးဖို့လွှတ်တော်ကခွင့်ပြုပေးဖို့တောင်းဆိုလိုက်ပါတယ်။အမေရိကန်တာယုံတွေဟာမနစ်ကဘန်ကောက်မြို့မှာဖြစ်ခဲ့တဲ့စံနာမြမှုမျိုးတွေတွင်ကြုံရတာမျိုးမဟုတ်ဘဲအကြမ်းဖက်တိုက်ခိုက်မှုတွေနဲ့ပါရင်ဆိုင်ခဲ့ရပါတယ်။အမေရိကန်သံတမန်ဟောင်းတူဒန်နီယယ်ဆာဝါဟာဘက်ဂရက်မြို့အပါဝင်ဒေသတော်တော်များများမှာတာဝန်ထမ်းဆောင်ခဲ့ကြပြီးအခုအခါမှာတော့ဂျွန်ဟော့ပစ်ကင်းတက္ကသိုလ်ရဲ့ School of Advanced International Studies မှာပါမောက္ခတစ်ယောက်ဖြစ်ပါတယ်။သူကခံတက်ပုံတရံတန်ယုံတွေဆိုရင်အများရဲ့အမြင်မှာရန်လိုတဲ့တင်ငေတာအဖြစ်ရှုမြင်လေးရှိကြပါတယ်လို့ပြောပါတယ် I really think that diplomacy cannot be done ပြည်နယ်ဆယ်လောက်မြင့်တဲ့နိုင်ငံကြီးတွေနောက်ွယ်ကနေတန်တမန်ကြီးဆောင်ရွက်ဆရာရှိတာတွေကိုပြည်မြောက်လို့လို့မရနိုင်ဘူးလို့ကျွန်တော်တကယ်ကိုယူဆပါတယ်တည်ဆုံးသွားတဲ့တန်မတ်ကြီးစတီဖန်ဘာကြောင့်ဘန်ဂါစီကောင်စစ်ဝင်ချုပ်ရုံဝင်တဲ့မှာရှိနေခဲ့တယ်ဆိုတာသူ့မှာလုံလောက်တဲ့အကြောင်းပြချက်ရှိခဲ့မှာပါ But in terms of just of riskhe would have been a lot safer on the street ဒါပေမဲ့တာယုံထဲမှာမဟုတ်ပဲလမ်းမပေါ်ကိုထွက်လာရင်လည်းစတီဗင်အတွက်ပို့ပြီးတော့လုံခြုံမှုရှိနိုင်ပါတယ်ဘာလို့လဲဆိုတော့လျပြားနိုင်ငံသား199ယောက်ကသူ့ကိုလက်ကမ်းချူကျင်ကြမှာပါတာယုံဝင်ထဲမှာတဲလမ်းမပေါ်မှာကသူ့အတွက်လုံခြုံနဲ့ကွန်းခွေရာဖြစ်ခဲ့မှာပါဒါပေမဲ့ဆာဝါဟာအမေရိကန်တာမတ်ကြီးတည်ဆုံမှုမှာသူအခုလိုမှတ်ချက်ချတာဟာသိကိုခက်ခဲပါတယ်လို့ဝန်ခံပါတယ်ဒါပေမဲ့သမ္မတအိုဘားမားအစိုးရအဖွဲ့ဟာအခုလိုမျိုးတယုံတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးသူတို့ဆက်လက်ကာကွယ်နေအောင်မယ်ဆိုရင်နိုင်ငံတကာမှာရှိတဲ့အမေရိကန်တယုံတွေဟာငကိုအတိုင်းခံတဲ့ပုံစံအဖြစ်ဆက်လက်ထားရှိအောင်မှာပဲဖြစ်တယ်လို့ပြောသွားပါတယ်ရှင်